အခုတမိုင်းမှာထူးထူးခြားခြားဆိုသလိုပဲနေပေါင်း60လောက်အတွင်းမှာပေါ့နော်ဒါတိုင်းရင်းသားတွေစုံစုံညီညီအစိုးရနဲ့မင်းနစ်စတာတွေ့ပြီးတော့ဒီနေ့ကျင်းနာမြို့မှာတက်ဆွဆွေးနွေးကြတယ်ဆိုတော့ဒီဆွေးနွေးပွဲအပေါ်ဝန်ကြီးရဲ့အားရကျင်းနာမှုရှိမရှိဘူးနည်းအမြင်လေးအရင်သိချင်ပါတယ်ခင်ဗျာကျွန်တော်ကဒီဆွေးနွေးပွဲအရင်အားရကျင်းနာပါတယ်ခင်ဗျားတို့မြင်တဲ့တိုင်းပဲလေခင်ဗျားတို့လည်းတောက်လျှောက်ဆွေးနွေးပွဲတွေလိုက်နေတာဟိုတိုင်းရင်းသားတစ်ဖွဲ့တစ်ဖွဲ့နဲ့ဆွေးနွေးပွဲတော်မှာဘလောက်ကျွန်တော်တို့ပင်ပန်းပြီးတော့ဘလောက်ကြိုးစားရတယ်ဆိုတာခင်ဗျားတို့မြင်တယ်လေကိုဒီတိုင်းသားပေါင်း16ဘွဲ့17ခုနှစ်ဘွဲ့ကိုတခါတည်းဆွေးနွေးရတယ်ဆိုတော့အဲ18ဆလောက်ပင်မန်းမယ်ဥစ္စာပေါ့ဗျာအဲ့တော့အကြာလဲကျွန်တော်ကဆွေးနွေးပွဲမှာအောင်မြင်မှုရတယ်ဆိုတော့ကျွန်တော်အနေနဲ့ဟိုအတိုင်းစပေါ့လေဝင်တာမိတာပေါ့ဗျာအဲ့ဒါပြတ်ပါတယ်ဟုတ်ကဲ့ဒီအခုကြားရှိခဲ့တဲ့သဘောတူညီချက်တွေပေါ်မှာအဝင်ကြီးနေနဲ့ဘယ်လိုမြင်မိလဲအဲသဘောတူညီချက်ကတော့သူကလိုက်စားမှာသူတို့ဒီတိုင်းရင်းသားတွေရှိပြီးတော့ဆွေးနွေးလာပေါ့နော်သူတို့ဆွေးနွေးတဲ့ဆွေးနွေးချက်တွေအားလုံးကိုကျွန်တော်ကလက်ခံလိုက်ပါတယ်။အဲ့ဒီထက်မှဆိုလို့ရှိရင်သူတို့ရေးထားတဲ့ဥစ္စာတွေခေါင်းစဉ်တွေပါလာတယ်ပေါ့အသေးစိတ်တော့မပါသေးဘူး။အဲ့ဒီခေါင်းစဉ်တွေကနေဥမာအဖြစ်10ခုဆိုရင်ကျွန်တော်9ခုကိုလက်ခံတာပေါ့။ကျန်တဲ့တစ်ခုကကျွန်တော်မပြစ်ပယ်ဘူးပေါ့။ဒါကိုကျွန်တော်ဆက်ပြီးတော့သူတို့နဲ့ဆွေးနွေးဖို့ကြံနေ။ကျန်တဲ့ခေါင်းစဉ်9ခုတော့လက်ခံပါတယ်ဆိုပြီးတော့ဒီလိုမြင်တာပေါ့။အဲ့တော့အလားတူပဲကျွန်တော်တို့ဘက်ကအစိုးရဘက်ကဆွဲထားတဲ့အဲမူပေါင်းသဘောတူညီချက်မူကြမ်းကိုလည်းကျွန်တော်ပေးလိုက်တာပေါ့။သူတို့အနေနဲ့ဒါကိုလည်းလက်ခံပါတယ်။ဒါ ਉਹ လည်းသူတို့လူကြီးတွေပြန်တင်ပြမယ်ဒီဇင်ဘာမှာလုပ်မယ်ဆွေးနွေးစည်းဝေးပွဲမှာဒါ ਉਹ ကျွန်တော် yes no အဖြေပေးမယ်ပေါ့ဗျာဘယ်နေ့မှာကျွန်တော် nation wide social accord ကိုကျွန်တော်လုပ်မယ်ပါ냐ဆိုတော့ဒီဇင်ဘာကျမှပဲကျွန်တော်သတ်မှတ်လို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့သဘောတူညီဖို့ကြံတဲ့ဥပမာတစ်ချက်ဆိုကြပါစို့ဝန်ကြီးပြောသလိုဆိုတော့အဲ့အချက်ကဘာများဖြစ်နိုင်မလဲခင်ဗျာအဲမဟုတ်ဘူးကျွန်တော်တို့ကဟိုခေါင်းစဉ်တွေကတော့အများကြီးပေါ့ဗျာအဓိကအချက်၃ချက်ပါဗျာနံပါတ်၁အချက်ကတော့ကျွန်တော်တို့အပြစ်ခတ်ရစေးကိုလုပ်မယ်နံပါတ်၄ကတော့ကျွန်တော် framework ကိုလုပ်မယ်။နံပါတ်၃ကတော့ framework အပေါ်မှာမူတည်မှ political dialogue လုပ်မယ်။အဲ့ဒီအချက်ကအဲ့၃ချက်ကအရေးကြီးဆုံးဗျ။အဲ့ဒီအရေးကြီးဆုံး၃ချက်စလုံးကအလုံးကသဘောတူလိုက်ပြီဆိုတော့ကျန်တဲ့အချက်သေးသေးလေးတွေကတော့ထည့်ဖို့မတွက်နဲ့တော့ဗျာ။ဒီဥစ္စာကြီးကအဓိကပါပဲ။ကျွန်တော်အဲ့ဒါကိုတော့သဘောတူညီချက်ရလိုက်ပါတယ်။ဟုတ်ကဲ့။ဘုန်းကြီးတို့အနေနဲ့ရောဒီပထမအဆင့်ဖြစ်တဲ့တနင်္ဂနွေလုံးအတိုင်းအတာနဲ့အဓိကရစရေးဆိုတဲ့ဥစ္စာကိုဟို time frame များထားတာရှိပါသလား။ဒါမှမဟုတ်ဘယ်လောက်အတွင်းမှာပြီးဖို့ဆိုတော့time frame မှာတော့ဗျာကျွန်တော်ဘက်ကကြည့်ရင်တော့ကျွန်တော်မြန်မြန်လုပ်ချင်တာပေါ့ဘာလို့ဆိုဟိုဘက်တက်ဒီဘက်တက်ဆိုတော့လေကြာဝိုင်းရင်တော့ကြာပြန်ပြီးတော့တိုက်ပွဲတွေပြန်ဖြစ်မှလည်းကျွန်တော်ကစိုးရိမ်တာပေါ့ဗျာမြန်မြန်လုပ်ချင်တာပေါ့တိုးတော်လည်းပဲနှစ်ပေါင်း60ကျော်ကြာဖြစ်ခဲ့တဲ့ကိစ္စဖြစ်တာကိုဟိုခဏနဲ့တော့တခဏနဲ့တော့ဖြည့်ရှင်းဖို့ဆိုတာတော့ဘယ်လိုမှလည်းမဖြစ်နိုင်ဘူးလေအဲ့ဒါကြောင့်မလို့ကျွန်တော်တို့ကဟို time frame မှာတော့ George မှာရှိပါတယ်ကျွန်တော်ဖြစ်စေချင်တာတော့ဒီဒီဇင်ဘာလအတွင်းမှာကျွန်တော်က nation wide စီစွာအကောက်ကိုကျွန်တော်လက်မှတ်ထိုးချင်တယ်အဲ့လိုထိုးတော့မှာပဲကျွန်တော်ကနောက်နှစ်2014ခုနှစ်ဧပြီလလောက်မှာတော့ political dialogue လုပ်ချင်တယ်။အဲ့လိုလုပ်ပြီးတော့မှအဲ့ဒီဂျားထဲမှာတော့ nation wide စီစွာကောလက်မှတ်ထိုးပြီးတဲ့အခါမှာ political dialogue ဂျားထဲမှာကျန်တဲ့ကာလမှာတော့ကျွန်တော်က framework အတွက် political dialogue အတွက် framework ကိုကျွန်တော်ဆွေးနွေးကြ။အဲ့တော့ကျွန်တော်တို့လုပ်နိုင်တာလဲကျွန်တော်တို့အစိုးရဟာ2015ခုနှစ်ဒီပဲတာဝန်ယူရမှာ။အဲ့တော့ကျွန်တော်တို့လုပ်နိုင်တာ2014ခုနှစ်တစ်နှစ်လုံးရတာပေါ့။2015ခုကြတော့လည်းဗျာရုပ်ကောက်ပွဲအတွက်ပညာစင်ကြဆိုရင်ဒီဘက်ကိုစိတ်မရောက်ပါလဲကျွန်တော်စိုးရိမ်နေ။ဘာလို့ဆိုတော့ကျွန်တော်ကဒီ peace process လုပ်တဲ့လူဖြစ်တဲ့အတွက်ကျွန်တော်ကိစ္စကိုပဲစိတ်ဝင်စားစေချင်တာပေါ့။အဲ့တော့သူတို့ကဒီဥစ္စာကိုစိတ်ဝင်စားပဲနဲ့ဟလာ election campaign တော့ရှောက်လို့နေကျွန်တော်ဘက်ကအဲဒါကိုဟိုဆိုင်းထားပြရမှာပေါ့။အဲ့တော့ကျွန်တော်ကဒီဥစ္စာကိုအတတ်နိုင်ဆုံးအဲ political dialogue ဆိုတာတော့အချက်လက်တွေအများကြီးပါတာပေါ့။ဒီမှာ 100% မပြီးတာတော့မှကျွန်တော် 70% လောက်ပြီးအောင်ကျွန်တော်အစိုးရလက်ထက်မှာလုပ်ပေးသွားချက်ဒါကိုကျွန်တော်ကကျွန်တော်စေတနာကိုပြောတာပါဒါကိုပဲကျွန်တော်စ조사တာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဝန်ကြီးပြောသလိုဝန်ကြီးတို့ဝန်ကြီးလုံးဥဆောင်ပြီးလုပ်နေတဲ့ဒီညဉ့်ညရဲ့ process ကြီးဟာကိုအာရုံလွှဲတော့မှာဆွေးရရဆိုတော့တစ်ဖက်မှာ2014ရာလဲတကယ်တော့ဒီမှာဆွေးရအတွက်တကယ်ကိုအလို့ရှုပ်တဲ့နေ့ဖြစ်မယ်ဘာလို့ဆိုအာဆီယံဥက္ကဋ္ဌဖြစ်လာတဲ့ခါကျရင်အင်ရှင်ဖြစ်နေအစည်းအဝေးတွေတကယ်ကဘာနဲ့ချီပြီးတော့ဒီကကဘာကောင်းဆောင်နေလာကြမှာအစည်းအဝေးတွေအရှင်ဖြစ်လက်ခံကျင်းပမှာဆိုတော့အစိုးရအနေနဲ့ရောတကယ်အလုပ်ရှုပ်တဲ့ကာလဖြစ်တော့မြို့တို့အနေနဲ့ရောအဲ့ဒီ2014ထဲမှာလည်းအစိုးရကနေပြီးတော့ညီညာဆွေးနွေးပွဲတွေအာရုံညော့သွားစရာအကြောင်းအရာဖြစ်လာမလားလို့အဲ့ဒါရောကျွန်တော်ကတော့အဲ့လိုမတွက်ဘူးဗျ။အာနိုင်ငံတကာဧည့်သည်တွေလာနေတဲ့ချိန်မှာကျွန်တော် peace process ကိုပါဖိတ်ပြီးတော့အဲသူတို့ရဲ့အားတွေရယူပြီးကမှကျွန်တော်လုပ်သွားမှာပေါ့ဗျာ။ကျွန်တော်တို့လုပ်နေတယ်ဆိုတာလည်းဘာဖြစ်ဒါဟိုလူကြီးတန်း60အတွက်ကျွန်တော်တို့နိုင်ငံတော်ရဲ့ပုံရိပ်အတွက်ဒါကျွန်တော်လုပ်နေတာဖြစ်တဲ့အတွက်အဲသူတို့ဒီမှာလာပြီးတော့အဲကျွန်တော်တို့လာပြီးတော့အနိကလေးလာတယ်လို့ပဲကျွန်တော်ယူဆပါတယ်သူတို့လာလို့လည်းအနောက်ရှက်မဖြစ်ဘူးလို့ကျွန်တော်တွက်ပါတယ်
ဒါလည်းဘာပဲဖြစ်လူကြီးတန်း60စလုံးကြိုက်တဲ့လူဖြစ်တယ်ကြိုက်တဲ့ကိစ္စဖြစ်တယ်နိုင်ငံတကာကြိုက်တဲ့ကိစ္စဖြစ်တယ်လာမယ့်ဧည့်သည်တွေလည်းကြိုက်မယ့်ကိစ္စဖြစ်မယ်အဲ့ဒီကြိုက်တဲ့ကိစ္စဖြစ်တဲ့အတွက်သူတို့ကျွန်တော်ဝိုင်းပြီးတော့ကူပေးမယ်လို့ပဲကျွန်တော်စိတ်ထဲမှာမြင်ပါတယ်ဗျာမြန်မာနိုင်ငံမှာဆိုလို့ရှိရင်ပြည်တွင်းစီကြီးဖြစ်ခဲ့တာနှစ်ပေါင်းများစွာဟိုကလာတွေလည်းကြာခဲ့မျိုးဆက်တွေလည်းဆက်ဆက်ပေါ့နော်ဒီဒုက္ခတွေခံခဲ့ရတယ်ဆိုတော့ဒီဝန်ကြီးတို့အစိုးရလည်းထဲကြမှာဒီညီညာရေးဖော်ဆောင်ရေးလုပ်ငန်းတွေကိုစပြီးတော့လှုပ်လာတယ်ဆိုတော့တွေးခေါ်မှုပိုင်းဆိုင်ရာမှာပြောင်းလဲလာပြီမဲ့လေခေါင်းဆောင်မှုပိုင်းဆိုင်ရာတို့ဒီနေ့အဖြစ်တိတ်ပြီးတော့ထူးခြားမှုမရှိလာဘူးဆိုပြီးတော့အပြင်ကပြောကြတာရှိဝန်ကြီးတို့ညီညာရေးလုပ်ငန်းတွေကိုစပြီးအကောင့်ထပ်ဖို့အတွက်ဘာလို့မျိုးများစဉ်းစားတွေးခေါ်ပြီးတော့များအဲ့လိုအတွေးခေါ်ပြောင်းသွားတာပါလဲအဲကျွန်တော်အဲ့ဒါကိုကျွန်တော်ဒီလိုမေးခွန်းမျိုးကိုဟို United States ရောက်တဲ့အခါမှာမေးခံဘူးတယ်ဗျအဲ့တော့အဲ့ဒီမှာကျွန်တော်အဓိကထားပြီးမေးတာတော့ဗျာဟိုဂျွန်မက်ကင်းဆိုတဲ့လွှတ်တော်အမတ်ကြီးကနေကျွန်တော်မေးတာပေါ့မင်းတို့ဒီနိုင်ငံရေးကိစ္စကိုမင်းတို့ပြောင်းပြီးလုပ်ကြတယ်ဟလာပြောင်းပြီးလုပ်ကြတယ်အဲ့လိုပြောင်းပြီးလုပ်တာဟာစစ်သားတွေဖြစ်ပြီးတော့ဒီလိုလုပ်လို့ရလားဆိုတော့ကျွန်တော်ပြောလိုက်တယ်ခင်ဗျားလည်းစစ်သားပဲဗျာလို့ခင်ဗျားလုပ်လို့ရရင်ကျွန်တော်လည်းလုပ်လို့ရမှာပေါ့လို့သူကစိတ်ပဲစကားပြောတာပေါ့ဗျာရင်တော့စနစ်ကခွင့်မပြုဘူးအခုစနစ်ကခွင့်ပြုပြီလေအဲ့တော့ကျွန်တော်တို့ကဒါဟိုလုပ်လို့ရမှာပေါ့ဗျာအဲတကယ်တော့စစ်ဖို့စစ်သားကလည်းတကယ်တော့ရှင်းပြောရင်လူသားပါပဲလူကြီးတန်း60တည်းကတယောက်ပါပဲအဲလူကြီးတန်း60ပေါ်မှာစင်နာထားတာပါပဲအဲ့တော့လုပ်လို့ရပါတယ်အဲပို့တော်လုပ်လို့ရမယ်လို့ကျွန်တော်ထင်တယ်ဘာလို့ဆိုတော့ကျွန်တော်တို့ကနေရာတကာရောက်တယ်တိုင်းရင်းသားတွေအားလုံးနဲ့ထိတွေ့ပြီးသားလူတွေဖြစ်တယ်ဆိုတဲ့အခါကျတော့တိုင်းရင်းသားတွေအကြောင်းကိုအတိဆုံးလူတွေဖြစ်တွေ့တယ်ပို့လုပ်လို့ရမယ်လို့ကျွန်တော်ဒီလိုပဲတွက်ပါတယ်ဗျာဟိုဆိုတော့အခုတိုင်းသားတွေဘက်ကတင်လာတာ28ဖွဲ့စည်းပုံအခြေခံဥပဒေဟိုသူတို့ကအတိရေးဆွဲဖို့ဆိုတဲ့ပုံစံမျိုးသူတို့တော်တော်လေး line တင်ပြီးပြောလာကြတယ်ဆိုတော့ဒီညဉ့်ဉိုင်း process ကြီးက2008ဖွဲ့စည်းပုံကိုများဘလောက်ထိများထိခိုက်နိုင်မလဲဒါမှမဟုတ်လဲထိခိုက်မှုရှိမရှိဆိုရလဲဝင်ကြီးကျွန်တော်အနေနဲ့ကတော့ဟိုမထိခိုက်နိုင်ဘူးလို့ထင်ပါတယ်ဘာလို့ဆိုတော့2008ဖွဲ့စည်းပုံထဲမှာလဲကျွန်တော်တို့လွတ်လွတ်ရတဲ့အချက်တွေအများကြီးရှိပါတယ်ကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးကျွန်တော်ပြောနေတာရှိတာပေါ့ဖွဲ့စည်းပုံအခြေခံဥပဒေရဲ့ဘောင်အတွင်းကနေလွတ်လွတ်ရတဲ့အချက်တွေအားလုံးကုန်အောင်လုပ်ကြရအောင်အဲကုံလုံးလို့ကုံသွားပြီဆိုရင်တော့လည်းပြင်စရာရှိတာပြင်ကြရအောင်ပြင်လို့မှမရဘူးဆိုလည်းအများဆန္ဒရအသက်ဆွဲမယ်ဆိုလည်းဆွဲကြပေါ့ဗျာဒါကတော့ကျွန်တော်ပိုင်တာမဟုတ်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံမှုတွေကျွန်တော်မပိုင်ဘူးလူကြီးတန်း60ကပိုင်တာတန်း60ကဆုံးဖြတ်ရင်ကျွန်တော်ဘာမှမနာခံစရာအကြောင်းမရှိပါဘူးကြောက်မလို့ကျွန်တော်ကတော့အခုရှိတဲ့ဖွဲ့စည်းပုံအခြေခံမှုတွေမှာခွင့်ပြုထားတာတွေအများကြီးရှိတယ်ဗျအဲ့ဒါကိုကျွန်တော်စလို့အဲ့ဒါကုံသွားရင်ပြင်စရာရှိတာဆက်ပြင်မယ်အဲဒီလိုကျွန်တော်ကဒီလိုပဲအပြုသဘောနဲ့ကျွန်တော်စဉ်းစားခြင်းဖြစ်ပါတယ်ဟုတ်ကဲ့ဒီဒီအလိုများ2015ရွက်ောက်ပွဲမှာလက်ရှိဆိုရအနံ့ရအောင်မယ်ဆိုလို့ရှိရင်ညဉ့်ဉိုင်းလုပ်ငန်းစဉ်တွေမပြည့်သေးဘူးဆိုရင်တော့ဝန်ကြီးနေနဲ့ဆက်ပြီးတော့ဒီညဉ့်ဉိုင်းလုပ်ငန်းစဉ်တွေဆက်ပြီးတော့နောက်အစိုးရအသစ်လက်ထက်မှာလှုပ်သွားဖို့စဉ်းစားရှိလားကျွန်တော်ညဉ့်ဉိုင်းရင်းနဲ့ပတ်သက်ပြီးဘယ်တော့မှလက်မလျှော်ကျွန်တော်ဝါနာလည်းပါတယ်စေနာလည်းထားတယ်ဒါမှမဟုတ်ညဉ့်ဉိုင်းရင်းနဲ့ပတ်သက်တော့ကျွန်တော်ဆက်လုပ်ပါမယ်ကျန်တဲ့လုပ်ငန်းတွေကတော့ကျွန်တော်လုံးဝမစဉ်းစားပါခင်ဗျโอเคนี่เจื้อตึมมาเลยโอเคเจื้อตึมมาวันนี้โอเค